မိင်္ဂလာပါပတ်ကြီးလမ်းမြေမာ channel view အလုံးပြန်လည်ကြိုဆိုလိုက်ပါရယ်အခုကျတော့ဒီမှာတိုင်းပြည်ရောက်ထားပါရယ်ကြည့်လိုက်ပါတိုင်းပြည်အုံနေရန်နေနဲ့တိုင်းပြည်ဒီမှာဒီတိုင်းပြည်ဗီဒိုရိုက်လည်းရှိပါရယ်ဒါကတော့ဘင်ဂျီဖရက်ဒီနားရောက်အောင်အော်မှာဘင်ဂျီဖရက်ဒီအာဘင်ဂျီကျွန်တော်မလုပ်ပြရမလဲဝါချာမလုပ်ပြမလားโอเคကျွန်တော်လုပ်ပြပါမယ်ဘင်းကြီးကငါတိတ်ခိတ်ပြရမယ်ဟောငါတို့ပါလာပြီးတော့ဟင်းချက်ခိုင်းတယ်လာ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 โอเคအပိုင်ရောဒါမျိုးဘင်းကြီးစားကြရမှာဂူရန်ပေးရောဒီမှာတလုံးစားပြီးကျွန်တော်နည်းနည်းပြန်ပေးရောကျွန်တော်ပြန်ပေးလောက်မှာလားဘလို့ဘလို့ဘင်းကြီးအတွက်တလုံးပဲဒီကဈေးကြီးလို့ပြေဘလို့ဘင်းကြီးဘလို့ဘင်းကြီးအောင်ဘင်းကြီးပါကျွန်တော်ဂူရန်ပေးပြန်ပေးပါကျေးဇူးပါဘင်းကြီးဟင်းဘာမဘာကျွန်တော်စားရပါလဲလဲလဲဘင်းကြီးအိတ်တော့အိတ်ချိန်ရောက်နေပါမညာရောက်နေပါတိတ်တော့ပါတာဒီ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 ဘင်းကြီးအိတ်တော့မယ်တရင်ကြီးအားလုံးမယ်ဒီဘင်းကြီးအိတ်တော့ကျွန်တော်ဒီမှာအောက်မှာတခြားဟာလေးတလို့လောက်အောင်မယ်ကျိုးဒီပါဘာလို့ကျွန်တော်ရဲ့ဂူကြီးဖြစ်ပါလေဒါတော့ရရောတဲ့အိတ်တော့မယ်သူ့အတွက်ကျွန်တော်ဘီဂျီအတွက်ကျွန်တော်ဘီဂျီတက်ရဖူလေလောက်ပြရအောင်မယ်โอเคလောက်ပြရရကျွန်တော်ရဲ့ငင်းဟာဒီမှာကျွန်တော်ဒီမှာကြည့်လိုက်ပါဦးမင်္ဂလာနာနည်းနည်းခဲပါဟုတ်ပြီမကျွန်တော်ဝင်အောင်ဘင်းကြီးနိုးလိုက်နေရောဘင်းကြီးတို့ကမှအုတ်ထုတ်နေတာမင်္ဂလာနာနည်းခဲပါဗျာဟုတ်ကဲ့ဟုတ်ကဲ့ဗျာဘင်းကြီးမင်္ဂလာနာနည်းခဲပါโอเคโอเคရောရောဘလိုဘင်းကြီးတို့ကျွန်တော်ဘင်းကြီးရဲ့တရက်ဖူပေါ့စောင်းလိုက်ပါโอเคအေးဘင်းကြီးဘာကြီးဘင်းကြီးရဲ့မှာတော့နေရောဘင်းကြီးကိုလာပြီးတော့ကြည့်မနေဟာတော်တော်ဆေးตะกอนโคเปตะบีบีจี้ตัวอเปียนมาถ่ายมูถ่ายกองช่วยหยอกมาไม้ไล่ดาตอตอไม้ดาเวมาจี้เนี่ยตอตอซูเวอะบีจี้บัวละไอ้กองตัดไข่ไปมั้ยตีซะไหนวะตัวเนี่ยย่อยายไอ้กองตัวเนี่ยย่อยไปบีจี้นี่เลยตะเยไอ้เฉิงหยอกไปตะไอ้ตะบาดอกအဲနေလေတည်းအေးအေးချေရောက်ပါပြီကြီးတို့ဟာဘီကြီးထားတာတော့ဘီမကြီးကျွန်တော်အောက်မှာရေနနာတွေဝတ်ထားပါတယ်အရေနနာဘရူဘီကြီးတို့ကမှကျွန်တော်ဝတ်ထားပြီးပါတယ်တော့ပြတ်တယ်မတတော်ပဲဟဲ့ခါနေဦးတတော်ပြီမဘာပြင်ကြီးလဲဟဲ့ငါတော့မနေနဲ့ကျွန်တော်မတတော်ပြီပါပဲကျွန်တော်တတော်ခဲ့တော့ဟိုင်းချွေးဟိုမိုက်ဒီကောင်ဘီရကြီးစောက်ငါ့ကိုလာပြီးတော့ဆရာကြီးလာလှုပ်တယ်အဲ့ဒီကောင်ဟင်းတက်တက်လုံးနေလိုက်တော့ဟာဟာငါတော့ဆုံးတော့ဘီရင်ကြီးဖြစ်ပြီကွာဟာကွာဒီမှာလွတ်ပြလိုက်အောင်မယ်ဘီငါဘီရင်ကြီးလည်းမဟုတ်တော့ပါဘူးလေမငါသားလွတ်ပြလိုက်အောင်မယ်ရောမငါသားလွတ်ပြလိုက်ငါလည်းဘီရင်ကြီးမဟုတ်တော့ပါဘူးလေဟာဟာဟာအဲ့ကောင်ဓာအနေကောင်လာချလိုက်မှာမဟုတ်ပါဘူးဟာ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 ဒါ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 ပြောလိုက်ကြဘာဘင်းကြီးဖြစ်ပြီဟာဟာဟာတူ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 ကျွန်တော်ကိုရန်ပရိစားလိုက်အောင်အဲ့ကောင်တီးနေတော့ကြီးကဘင်းကြီးရတာလိုက်ခဲမဖြစ်ဘူးနဲ့ရင်ထလာဟုတ်ပါဦးငါမြင်မှဖြစ်မှာပါဟိုးလာလိုက်တကွာအိတ်ခေါ်
တော့တိုက်ခိုက်တယ် Freddy ဆုံးလို့အဲဘီဂျီကျွန်တော်ရှောက်လို့ပါဘလို့ဒီဘီဂျီကိုကျွန်တော်ရှောက်ရှောက်လာထိုးတယ်မိတ်မယ်ထိုးတယ်မိတ်မယ်လို့ထိုးတယ်မိတ်တော့ရဲ့ဟုတ်လားကျွန်တော်တို့ဒီမှာပိတ်လိုက်ပြီတော့ကျွန်တော်ထွက်လို့လည်းမရတော့ဘူးအာကျွန်တော်ထွက်လို့မရတော့ဘူးဒုက္ခပါပဲကျွန်တော်ပိတ်လိုက်ပြီဟေးအောင်ရဲစမ်းကျွန်တော်ပိတ်လိုက်ကျွန်တော်ပိတ်လိုက်ပြီလို့ဘာတည်းရေဘာမှမစမ်းစမ်းဟာရတယ်လေဟီထွက်လို့မရဟာโอ้ดาวดูดาวเลยอ่ะลูกค่ะไม่ตีป่ะแม่ไล่တော့ไอ้ก่อมันจะไล่โนซับไปเลยมึงอ่ะตัดไปหมดไม่รู้ป่ะเนี่ยเปียจรไม่รู้ป่ะเนี่ยอ้าไม่ตัดไ